တင်းငင်ငွေနေ့ကဆိုမာလီယာနိုင်ငံမြို့တော်မူဂါဒီရှုကယက်စခန်အနီးမှာကာဗွန်ပေါက်ကွဲပြီးအနည်းဆုံးလူ9ယောက်တည်ဆုံးပြီး73ယောက်ထိခိုက်ဒဏ်ရာရရှိသွားခဲ့ပါတယ်။အယ်ကိုင်ဒါအဖွဲ့နဲ့ဆက်ဆက်မှုရှိတဲ့အစွန်းရောက်အဖွဲ့အယ်ရှာဘတ်ရဲ့မကြာခဏပြစ်မှတ်ထားတိုက်ခိုက်မှုခံနေရတဲ့မူဂါဒီရှုမှာလက်အတန်ကြာငြိမ်သက်နေခဲ့ရာကနေဒီပေါက်ကွဲတိုက်ခိုက်မှုဖြစ်ပေါ်ခဲ့တာပါ။လူထူထတဲ့မာကာအမူကရာမာလမ်းမပေါ်မှာရှိတဲ့ဝါဘရီရဲစခန်းအနီးမှာဖြစ်ခဲ့တဲ့ပေါက်ကွဲမှုဟာအတေခံဘုံခွဲသမားတယောက်ရဲ့လှုပ်ရဖြစ်နိုင်တယ်လို့ရဲအရာရှိအိုဟာမဟူစိန်က AP သတင်းဌာနကိုပြောပါရယ်ပေါက်ကွဲမှုထဲမှာတည်ဆုံးသူအများစုကတော့အယတားတွေပဲဖြစ်ပါရယ်တိုက်ခိုက်မှုရဲ့အဓိကပြစ်မှတ်ကဘာလဲဆိုတာတေချာမသိသေးပေမဲ့ရင်ကျောပိတ်ဆို့နေတဲ့လမ်းစုံလမ်းခွမှာစစ်သားတွေကကားတွေကိုရှာဖွေနေစဉ်ပေါက်ကွဲမှုဖြစ်ပွားခဲ့တာပါ El Shabab စစ်သွေးကြော်တွေဟာအရက်သားတွေကိုပဲအများနဲ့ပြစ်မှတ်ထားတိုက်ခိုက်နေပါတယ်ဒီနေ့ပေါက်ကွဲတိုက်ခိုက်မှုမှာအရက်သား9ယောက်သေဆုံးပြီးအနည်းဆုံးနောက်ထပ်10ယောက်လောက်ဒဏ်ရာရရှိခဲ့ပါတယ်